ပေါ်လောင်မင်းသားကျော်မင်းဦးကိုတက်တန်းတိုးခဲ့ကြတဲ့မလေးရှားကလပ် PDRM အသင်းချောင်းကိုတင်ဆက်ပေးကြပါရစေ။ပြီးခဲ့တဲ့2023နှစ်2024မှာအမှတ်ပေးစရာရဲ့အဆက်ရှင်နေရာမှာသာယက်တီနိုင်ခဲ့ပေမဲ့2023မလေးရှားလီရှုံးထွက်ပလာပြိုင်ပွဲမှာချန်ပီယံစုဖလားကိုရယူနိုင်ခဲ့တဲ့ PDRM အသင်းကသူတို့ရဲ့ကွင်းလှည့်ကစားသမားကျော်မင်းဦးကိုတက်တန်းတိုးစာချုပ်ချုပ်ဆိုခဲ့ပြီးဖြစ်ပါရစေ။ မြန်မာအသင်းရဲ့ကွင်းလှည့်ကစားသမားကျော်မင်းဦးဟာကွင်းလှည့်ဗဟိုနဲ့ကွင်းလှည့်အဖြစ်ကစားတဲ့နေရာမှာထူးချွန်တဲ့ကစားသမားတအူးဖြစ်သလိုပြီးခဲ့တဲ့2023-2024ဘောလုံးရာသီကမလေးရှားကလပ် ကွင်းလှည့်တိုက်စစ်နဲ့နောက်ခံခံစင်မှုနေရာတွေကိုပါကစားခဲ့ရပါတယ်။မလေးရှားကလပ် PDRM အသင်းကတော့ကျော်မင်းဦးရဲ့ခြေစွမ်းကိုကြိုက်နှစ်တက်တဲ့အတွက်လာမယ့်2024-2025ဘောလုံးရာသီမှာကျော်မင်းဦးကိုအသင်းနဲ့တူဆက်လက်ပူးပေါင်းပေးနိုင်ဖို့အတွက်တရားသီတက်တန်းရှိတက်တန်းတို့စာချုပ်ကိုချုပ်ဆိုနိုင်ခဲ့ပြီဖြစ်တယ်လို့အသင်းဘက်ကထုတ်ပြန်ခဲ့ပါတယ်။ကွင်းလှည့်ကစားသမားကျော်မင်းဦးကတော့ပြပမှ
ပြောပါရစေ။ဒီချေစွာကောင်းတွေပြတ်တာနိုင်ဖို့အတွက်ပုံမိုးစူးစမ်းတော့မယ်လို့ပြောပါရစေ။ဒါပြင်ကျော်မင်းဦးအနေနဲ့ PDRM အသင်းနဲ့တက်တန်းတော်စာချုပ်ချုပ်ဆိုဖြစ်ခဲ့တာနဲ့ပတ်သက်ပြီးလက်ရှိအသင်းမှာဆက်လက်ကစားကွင့်ရရှိတဲ့အတွက်ကျင်းနေပါရစေ။ကျွန်တော်အနေနဲ့ဒီအသင်းမှာကစားရတာအထိုင်ကျနေပြီဖြစ်တယ်လို့အသင်းရဲ့တာဝန်ရှိသူတွေကစားသမားတွေနဲ့ရင်းနှီးတဲ့ဆက်ဆံရေးတ
ပြောကြားခဲ့ပါတယ်ပြီးခဲ့တဲ့2022 2023 Malaysia တိရာသီမှာ Malaysia ကလပ် PDRM အသင်းကိုရောက်ရှိလာခဲ့တဲ့ကျော်မင်းဦးဟာ PDRM အသင်းတော်ပြိုင်ပွဲပေါင်းစုံပွဲ20ကစားပေးထားပြီးဂိုးဖတ်တီးမှု3ချိန်နဲ့သွင်းကိုတကိုးအပြင် Malaysia လေးရှုံးထွက်ပြိုင်ပွဲရဲ့ Champion Super League ကိုရယူထားနိုင်ခဲ့ပါတယ်အခုတင်ဆက်ပေးခဲ့တာကတော့ဘောလုံးမင်းသားကျော်မင်းဦးကိုတက်တန်းတိုးလိုက်တဲ့ Malaysia ကလပ် PDRM အသင်းကြောင်းကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်